6ဘူး3ညဘူးထပ်ပြီးတိုင်းဘာဆော့မှမသိတဲ့အမျိုးတွေတေချာလာတာမှာဒီမနေ့ကျွန်တော်မော်ဒန်အင်တာနက်ကြည့်လိုက်တဲ့အခါကျတော့86ခုဆိုပြီးတော့တွေ့ရပါတော့အဲ့တော့10 break 3 break အဲ့တော့မနေ့ကလည်းဆော့ဆော့စစ်စစ်ပြပျောက်ကွန်းတဲ့အပူကိုဆော့ဆော့စစ်စစ်ဇုံလိုက်ချကျွေးရတယ်ပထမဆုံးကျွန်တော် formula တစ်ခုပြပြမယ်ဆော့ဆော့စစ်စစ်တနင်္လာနေ့မှာအပူ2ပူထိုင်နေကျန်တဲ့4ရက်မှာအပူတစ်ချိန်လာတော့လာတယ်နော်ကျန်တဲ့4ရက်အပူတစ်ချိန်လာတော့လာတယ်ဒါတော့လူတိုင်းသိပြီးသားပေါ့နော်ဒါကလန်နာသမားတွေလည်းသိတယ်ကျွန်တော်တို့ဘော်တိုင်းဈေးကွက်သမားတွေလည်းသိတယ်ပေါ့နော်โอเคအဲ့တော့86ခုဆိုတဲ့ဈေးကွက်ရကျွန်တော်ဒီနေ့ကင်တဲ့ရွှေကီးက3ည5ခုဆိုတဲ့ရွှေကီးကိုကင်ပါ3ည5ခုဆိုတဲ့ရွှေကီးကိုကင်ပါနော်ပြီးတော့ကျွန်တော်အဲ့ဒါကိုဘာနဲ့ကတ်မလဲဆိုရင်3ည5ခုကိုဘာနဲ့ကတ်မလဲဆိုရင်4ခုတော့2ခုနဲ့ကတ်ပေးပါ2ခုနဲ့ကတ်ပြီးတော့ကျွန်တော်ခွေမယ်နော်ကျွန်တော်တခုပြပြအောင်မယ်မနေ့ကကျွန်တော်အခါမဲ့စာသူအခွေရအောင်ရတယ်နော်အဲ့တော့အောင်ရတယ်ဆိုတော့အခုကျွန်တော်ဒီနေ့ပေးတဲ့3ည5ခု2ခုဆိုတဲ့နေ့တိုင်းကိုတော့အမျိုးတို့ကဇာတိုးတွေနဲ့ဆွန့်နေရတယ်ဇာတိုးဘယ်နေ့တိဆော့မလဲဆိုတော့ကျွန်တော်အင်္ဂါဘုရဘူးကြတာပြီပေါ့နော်3ညအကောင်ကိုဒီနေ့ကစာပြီးကိုင်းလိုက်ကျွန်တော်ဒီနေ့ကိုအဲ့ဒီအခွေလေးကျွန်တော်ပေးတယ်ဇာတိုးနေနဲ့ဆော့မယ်ဆိုရင်ရတယ်နော်ကြတာပေးမကြောက်ဘူးအပူးထဲဖို့လိုလားဆိုတော့ကျွန်တော်မနေ့ကတော့ပြောရင်တော့အပူးကိုကျွန်တော်တနင်္လာအင်္ဂါ2ရက်ထည့်မယ်လို့ကျွန်တော်ပြောတဲ့ချိန်မှာတနင်္လာနေ့မှာတန်းထောက်ရတယ်အဲ့တော့ဒီတစ်ခါကျအပူးဘယ်နေ့ထောက်မလဲဆိုရင်ကျွန်တော်တို့ဘုရဘူးကြတာပဲ2ရက်ထည့်လိုက်ဒီနေ့ကိုအပူးထပ်ပေးမယ်ဆိုကျွန်တော်လူတိုင်းတီဗီတော့ခွန်ပူး5ပူးလို့ပဲရှိတော့တယ်ပေါ့နော်အဲ့ဒါတော့တိုင်းနေပေးမယ်မထင်ဘူးဘာလို့လဲဆိုတော့3ညပူးလိုက်ပြီးရင်လာတဲ့အချင်းကတော့5ပူးနဲ့ခွန်ပူးကများတော့ဖြစ်လာတယ်ဥပ္ပအဲ့ဒါထားတော့တစ်ပိုင်းအိမ်ကမီတာစုတော့ကျွန်တော်ပြောပြမယ်နော်မီတာစုဝင်လေကျွန်တော်စီမှာဟိုးမကြော်ယူထားတဲ့အမျိုးတွေဆက်ဆော့ပါကျွန်တော်ဘာမှမပြောဘူးဆိုရင်ဆက်ဆော့ကျွန်တော်ပြောမယ်အကယ်လို့ကျွန်တော်အကနေအချင်းနဲ့မကောင်းဘူးမလာနိုင်ဘူးဆိုရင်ကျွန်တော်ပြောမယ်နော်အချင်းတွေဥကတခုခုထူးခြားသွားရင်ကျွန်တော်ပြောမယ်ပေါ့နော်ဖက်မလာနိုင်တာတော့မဟုတ်လားမှာကျွန်တော်နော်ထူးခြားသွားရင်ကျွန်တော်ပြောမယ်ကျွန်တော်မပြောရင်ဘာမှမထူးခြားလို့ပဲโอเคကျွန်တော်ပြောရင်ထူးခြားလို့โอเคအဲ့တော့ဆက်ဆော့မယ်နော်ကျွန်တော်ပုံမှန်တိုင်းမရွှေကြီးချင်းနဲ့ဆက်ဆော့ပြီးတော့ကျွန်တော်တခုပြောချင်တာရှိတယ်ကျွန်တော်တို့လာမယ့်ဘက်ကပိတ်ချက်တွေအများများတယ်ပိတ်ချက်တော်တော်လေးကိုများတယ်ဗျဒါကြောင့်ကျွန်တော်ဒီတစ်ပတ်မှာရတော့ရှာတယ်ဒီနေ့မှာရှာတဲ့အခါကျရင်ကျွန်တော်အလောဘမကြည့်နဲ့မလောနဲ့ပုံမှန်တိုင်းမသွားမယ်အချိန်တိုင်းကျွန်တော်ဖူးစားလိုက်ရုံပဲเนาะဖြည်းဖြည်းချင်းသွားမယ်မမဲ့သေးတဲ့တည်းကိုတောင်းမစားနဲ့ချင်းလိုက်မယ်เนาะโอเคဆိုတော့အားလုံးပဲမင်္ဂလာရှိတဲ့အင်္ဂါနေ့ကိုပိုင်ဆိုင်ကြပါစေကျွန်တော်ပြောတဲ့3ည5ခွန်ကရွှေပြီးဘာနဲ့ကပ်မလဲဆိုရင်2 9နဲ့ကပ်ပြီးတော့ခွေးပြပါနော်မင်္ဂလာရှိတဲ့အင်္ဂါနေ့ကိုပိုင်ဆိုင်ကြပါစေပြီးတော့ကျွန်တော်လက်မတွေနှိပ်ပြပါနော်ဒါမှမင်္ဂလာအတူတူရှိမှာပါ